တိုက်ပွဲထဲကဖမ်းမိထားတဲ့စစ်သားတွေကိုလူသားဆန်စွာဆက်ဆံဖို့နဲ့လက်စာမချေဖို့ကုလလူ့အခွင့်အရေးကော်မရှင်ကတိုက်တွန်းထားပါတယ်ဒီသတင်းကိုဟန်နာပေးပို့ထားပါတယ်ရှင် တိုက်ပွဲအတွင်းဖမ်းမိထားတဲ့စစ်သားတွေကိုလူသားဆန်စွာဆက်ဆံဖို့နဲ့စစ်တပ်ကကျူးလွန်ခဲ့တဲ့ရာဇဝမှုတွေလူအခွင့်အရေးချိုးဖောက်မှုတွေအတွက်စစ်သားတဦးချင်းစီမှာတာဝန်မရှိသလိုလက်စားချေတာကိုလုံးဝသားမြင့်ကြောင်းကုလသမဂ္ဂလူ့အခွင့်အရေးကော်မရှင်ရဲ့ပြောရေးဆိုခွင့်ရှိသူကလက်နက်ကင်မဟာမိတ်ပူးပေါင်းတပ်ဖွဲ့တွေကိုတိုက်တွန်းပြောကြားလိုက်ပါတယ်စစ်ကောင်စီတပ်တွေကိုခုခံတိုက်
Myanmar တိုက်တွန်းပြောဆိုလိုက်တာပါ It is essential that all those captured are treated ဖမ်းမိထားတဲ့စစ်ကောင်စီရဲ့တပ်သားတွေကိုလူသားဆန်စွာဆက်ဆံဖို့ကလိုအပ်ပါတယ်လက်စားချေရာကိုလုံးဝတားမြစ်ထားပါတယ်စစ်ကောင်စီကကျူးလွန်တဲ့ရာဇဝတ်မှုတွေနဲ့လူခွင့်ရေးချိုးဖောက်မှုတွေအတွက်စစ်သားဦးချင်းစီမှာတာဝန်မရှိပါဘူး That have been committed by the military လက်ရှိမှာတော့ရှမ်းမြောက်ဒေသကညီနောင်မဟာမိတ်တပ်တွေရဲ့ဒစင်းနစခုစစင်ရစတင်ချိန်ကနေနိုဝင်ဘာ15ရက်နေ့အထိတိုက်ပွဲပြင်းထန်ရာမြန်မာနိုင်ငံအနက်မှာစစ်ကောင်စီတပ်သား326ယောက်လက်နက်ချပတ်ပြောင်းလာတယ်လို့ DVB ကစုဆောင်းထားတဲ့အချက်အလက်တွေအရသိရပါတယ်။ဒါ့အပြင်စစ်တုံးပန်းအဖြစ်ဖမ်းမိထားတာတချို့လည်းရှိနေပါတယ်။အရက်သားတွေကိုအကောက်အွယ်ပေးဖို့နိုင်ငံတကာလူ့အခွင့်အရေးဥပဒေနိုင်ငံတကာလူသားချင်းစာနာထောက်ထားမှုဥပဒေကိုပါဝင်တဲ့အဖွဲ့အစည်းတွေအားလုံးလေးစားလိုက်နာဖို့လဲကုလသမဂ္ဂလူ့အခွင့်အရေးကော်မရှင်ရဲ့ပြောရေးဆိုခွင့်ရှိသူကတိုက်တွန်းထားပါတယ်။Amidst rapidly changing circumstances on the ground, မြန်မာစွာပြောင်းလဲနေတဲ့မြေပြင်အခြေအနေမှာအဖွဲ့အစည်းတွေအားလုံးသူတပြည့်အရက်သားတွေကိုကာကွယ်ဖို့နိုင်ငံတကာလူ့အခွင့်အရေးဥပဒေနဲ့နိုင်ငံတကာလူသားချင်းစာနာထောက်ထားမှုဥပဒေတွေကိုလေးစားလိုက်နာဖို့အရေးကြီးပါတယ်။တည်ရင်မှုတွေကသူတို့ရဲ့လမ်းညွှန်မှုနဲ့ထိန်းချုပ်မှုအောက်မှာဒီအချက်လက်တွေကိုရှင်းလင်းချပြရပါမယ်။စစ်ကောင်စီဘက်ကပပောင်းစုံကနေမြေပြင်မှာဆုံရှုံနေတာကြောင့်စစ်ကောင်စီဘက်ကပိုးပြီးအားကြီးတဲ့တိုက်ခိုက်မှုတွေကိုခွဲခြားဆက်ဆံမှုမရှိတဲ့လေကြောင်းတိုက်ခိုက်မှုတွေနဲ့လက်နက်ကြီးနဲ့ပစ်ခတ်မှုတွေကတဆင့်လှုပ်ဆောင်လာမှာကိုအတိတ်ကဖြစ်ရတဲ့အရာကျွန်တော်တို့စိုးရိမ်မိပါတယ်။လွန်ခဲ့တဲ့နှစ်အတွင်းရဲသားတွေအပေါ်ဒီလိုနှီးပြူဟာတွေနဲ့ပြင်းထန်တဲ့တက်ရောက်မှုတွေကိုကျွန်တော်တို့မတန်းတင်ထားပါတယ်။ We have documented the severe impact of such tactics on the civilian population.စစ်ကောင်စီတပ်တွေကိုခုခံတိုက်ခိုက်နေတဲ့လက်နက်ကိုင်မဟာမိတ်တပ်ဖွဲ့တွေရဲ့တိုက်ပွဲတွေကြောင့်မြန်မာစစ်တပ်ဘက်ကလက်နက်ချလာတဲ့တပ်ဖွဲ့ဝင်တွေရှိနေတာဟာမြန်မာပြည်အတွက်တိုးတက်လာတဲ့အခြေအနေဖြစ်ကြောင်းလည်းပြောထားပါတယ်။ညီနောင်မဟာမိတ်၃ဖွဲ့ဟာပြီးခဲ့တဲ့အောက်တိုဘာလ29ရက်စလို့ရှမ်းပြည်နယ်မြောက်ပိုင်းမှာဒစင်29စစ်စင်ရေးစတင်ခဲ့ပြီးကရင်အမျိုးသားများကာကွယ်ရေးတပ် KNDF ကကရင်ပြည်နယ်မှာ7/7စစ်စင်ရေးကိုနိုဝင်ဘာ17ရက်နေ့မှာစတင်ခဲ့တယ်လို့ချင်းပြည်နယ်မွန်ပြည်နယ်ရခိုင်ပြည်နယ်တို့မှလည်းတိုက်ပွဲတွေဆက်လက်ပြင်းထန်လာနေပြီးစစ်ကောင်စီဘက်ကစခန်းစွန့်ထွက်ပြေးလာတာတွေအပြင်တရင်လိုက်လက်နက်ချအလင်းဝင်တာတွေလည်းရှိနေပါတယ်။ဖန်စီရမီရဲ့စစ်တုံးပန်းတွေနဲ့ပတ်သက်ပြီး MNDA ဘက်ကတော့ခုလိုပြောဆိုထားပါတယ်။နံပါတ်ကျွန်တော်တို့ရဲ့စစ်တုံးပန်းမူဝါဒကလည်းအဲမေခွန်းပါအချက်လက်တွေနဲ့ခက်ဆင်ဆင်ပါပဲ။ကျွန်တော်တို့ကလည်းစစ်တုံးပန်းကိုနိုင်မနေစတာတို့ပြီးတော့ဒီရိုက်နဲ့ချုံနောင်တာတို့လုံးဝမရှိပါဘူးဗျ။ကျွန်တော်တို့ကတဘောတာကြီးစွာနဲ့ကောင်းမွန်စွာကျွေးမွေးဆောက်ရှောက်ထားပါရဲ့ဗျ။ကုကံတပ်ဖွဲ့တွေကိုပေါင်းကျင်တဲ့စကောင်စီတပ်ဖွဲ့ဝင်တွေကိုလည်းကြိုးဆိုတယ်လို့သူကပြောပါရယ်။မြောက်ပိုင်းညီနောင်တုံးဖွဲ့အနေနဲ့ဒစင်29စစ်စင်ရေးကာလ21ရက်အတွင်းစကောင်စီရဲ့တပ်စခန်းအသေးအကြီးစုပေါင်း150ကျော်ကိုတင်ပိုင်နိုင်ခဲ့ပြီးရခိုင်ပြည်နယ်မှာလည်းတိုက်ပွဲစတင်တဲ့နိုဝင်ဘာ17ရက်နေ့ကစလို့စကောင်စီတပ်ဟာစခန်းပေါင်း40လောက်ကိုဆွန့်လွတ်ခဲ့ရပြီလို့အေအေကပြောထားပါရယ်။အောက်တိုဘာ29ရက်နေ့ကစပြီးတိုက်ပွဲတွေကြောင့်နယူးယောက်စွန့်ခွာချပီးနေရသူ2000ကျော်ရှိပြီးတေဆုံးတဲ့အရက်သား80ဝန်းကျင်နဲ့တိုက်ခိုက်ဒဏ်ရာရသူ90ကျော်ရှိတယ်လို့သိရပါရယ်။ကျွန်မဟနာပါ